ยู่ไล่ต่างกับอกางงูเฉยนี้မျိုးဖြစ်တယ်လို့ကျွန်တော်ယူဆရပါတော့အဲ့ဒါတွေကိုလည်းကျွန်တော်အရှေ first wave ကနေတော့ဟိုအများကြီးသင်ခန်းစာရလာတယ်ဘာလို့အဲ့တော့ဟိုငြိမ်နေပြီးကြောက်နေမှာထက်ဆိုင်ကျွန်တော်ဒီအချိန်မှာပြေးတွေ့လိုက်တာပို့ပြီးတော့ထိရောက်တဲ့နေလမ်းပဲလို့ကျွန်တော်ဝဲမမွေရာရာလဲဝဲငဲ့တဲ့ချက်သမဘာရှာအဝေယိုဟာအိုညချစ်စုံဇာယိုနေကဒေါ်လေလာပါရှင် DPP ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်ညောင်ရီကြာအင်းစိတ်ကြီး corporate ဖအံမျိုးနယ်တွေမှာရှိတဲ့အာဇာနည်ပိတ်မှန်တွေကိုအာဏာသိမ်းစစ်ကောင်စီကဇွန်လ6ရက်နေ့ည8နာရီကျော်မှာလုံခြုံရေးတင်းတင်းကြပ်ကြပ်ချပြီးဆက်ရန်တရားကြီးတွေနဲ့ဖြိုချဖျက်ဆီးခဲ့ပါတယ်အခုဖြိုချဖျက်ဆီးခံလိုက်ရတဲ့အာဇာနည်ပိတ်မှန်တွေဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အစိုးရလက်ထက်ကဆောက်လုပ်ခဲ့တာဖြစ်ပါတယ်။အာဇာနည်ပိတ်မှန်ဆောက်လုပ်ဖို့ပြည်ထောင်စုဝန်ကြီးဌာနကခွင့်ပြုခဲ့ခြင်းမရှိဘဲမြို့နယ်စီပင်တွေကနေဆောက်လုပ်ခဲ့တာကိုအာဏာသိမ်းစစ်ကောင်စီကဥပဒေနဲ့မညီဘဲဆောက်လုပ်ထားတဲ့အာဇာနည်ပိတ်မှန်တွေဖြစ်တာကြောင့်အခုလိုဖြိုချဖျက်ဆီးလိုက်တာလို့ဒေသခံတချို့ကပြောဆိုပါတယ်ရှင်။စကန်တိုင်းရေးမပင်မြို့နယ်စီလောင်ကျေးရွာနီးကစီဆွဲတောင်သားမှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူတွေပစ်ခတ်မှုဇွန်လ6ရက်မနေ့10နာရီကျော်လောက်ကဖြစ်ခဲ့ပါတယ်။အပြန်အလှန်ပစ်ခတ်မှုကြောင့်စစ်ကောင်စီဘက်က10ဦးထက်မနည်းကြာဆုံးပြီး9ဦးကိုတော့အရှင်ဖမ်းမိထားတယ်လို့ပြည်သူတဦးကပြောပါတယ်။ဒေသခံပြည်သူဘက်က2ဦးကြာဆုံးခဲ့တယ်လို့2ဦးမစိုးရိမ်ရတဲ့ဒဏ်ရာရရှိခဲ့တယ်လို့လည်းဆိုပါတယ်။ကျက်ခတ်တာတွေကညနေ9နာရီလောက်မှာညိတက်သွားတယ်လို့သိရပြီးနောက်ထပ်တိုက်ပွဲတွေဆက်ဖြစ်မှာကိုဒေသခံပြည်သူတွေကစိုးရိမ်နေကြပါတယ်။ကျက်ခတ်မှုကြောင့်တိုက်ပွဲဖြစ်ရနေရနီးကကျေးရွာနေပြည်သူတွေအိုးအိမ်စွန့်ခွာပြီးထွက်ပြေးနေကြရပါတယ်ရှင်။မကွေးတိုင်းကန့်ကောမြို့နယ်ထဲမှာဇွန်လ6ရက်နေ့ညပိုင်းအထိအကြက်ဖက်စစ်ကောင်စီကတက်ဆွဲထားတာကြောင့်ပြည်သူ2000ကျော်လောက်ဘေးလွရာကိုတိတ်ရှောင်နေရတယ်လို့ဒေတာခန်တွေစီကတီးရပါတယ်စစ်ကောင်စီတပ်တွေဟာဂန့်ကောမြို့နယ်နန်ကားရွာကပူကြီးကျောင်းမှာလာပြီးတက်ဆွဲထားတာကြောင့်အနီးနားကျေးရွာ900လောက်ကဒေတာခန်ပြည်သူ2000ကျော်လောက်ဟာဘေးလွရာမှာထွက်ပြေးတိတ်ရှောင်နေရတယ်လို့နန်ကားရွာဒေတာခန်တယောက်က GPP ကိုပြောပါတယ်အဲ့ဒီလိုထွက်ပြေးတိတ်ရှောင်နေရတဲ့အထက်မှာကျန်းမာရေးမကောင်းတဲ့လူတွေပါဝင်နေပြီးကလေးငယ်တွေလည်းဖျားနာနေတာကြောင့်ဆေးဝါးအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်ထွက်ပြေးတိမ်းရှောင်နေရသူတွေဟာတောထဲတောင်ထဲမှာအမှုကမရှိနေရပြီးစံစီအပါဝင်စားနပ်ရိက္ခတက်လက်တော့မှာဖြစ်ပြီးရွာထဲကိုလည်းပြန်မယူရဲဘူးလို့ဆိုပါတယ်ရှင်ရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်293မြင်းဆောင်3မိထီလာမြို့နယ်မှာဇွန်လ6ရက်နေ့နေ့လယ်2နာရီခွဲလောက်ကကံကောင်းတရားလမ်းခွဲရှိချွေအုံးပင်စားတော့ဆိုင်ဝင်းတွင်မှာလက်လုံဘုံပောက်ွယ်မှုဖြစ်ပွားရာတဦးသေဆုံးသွားတယ်လို့ဒေသခံတဦးကပြောပါတယ်ခဏကြာမှာရဲကားတွေစစ်ကားတွေရောက်လာကြောင်းသေဆုံးသူဟာဘသူဘဝဆိုတာမသိနိုင်လောက်အောင်ဖြစ်သွားကြောင်းနဲ့အဲ့ဒီစားတော့ဆိုင်မှာရှိတဲ့ကလေးတွေကိုလည်းဖမ်းဆီးသွားတယ်လို့ပြောပါတယ်ရှင်စကိုင်းတိုင်းရေဦးမြို့နယ်ဥယင်ကျေးရွာကရက်ကျေးအုပ်ချုပ်ရေးမှူးဦးကျော်ဦးဇွန်လ6ရက်နေ့ကနှုတ်ထွက်စာတင်ခဲ့ကြောင်းသိရပါဗျ။စစ်ကောင်စီလက်အောက်မှာတာဝန်မထမ်းဆောင်လိုတဲ့အတွက်နှုတ်ထွက်စာတင်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းကကလေးမြို့နယ်ရက်ကျေးအုပ်ချုပ်ရေးမှူး6ရောက်လဲနှုတ်ထွက်စာတင်ခဲ့ပြီးစကိုင်းတိုင်းမှာရက်ကျေးအုပ်ချုပ်ရေးနှုတ်ထွက်လာခဲ့ပြီးရက်ကွက်အုပ်ချုပ်ရေးမှူးအသက်ခံရတာတွေရှိနေခဲ့ပါတယ်ရှင်။အကြံဖက်စစ်ကောင်စီကတစားကံအဖြစ်ဖမ်းဆီးခဲ့သူ86ဦးထိရှိလာခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောက်ရှောက်ရေးတင် AAPP ကထုတ်ပြန်ထားပါတယ်ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်အနာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီက
ပြည်သူတွေကိုမတရားဖမ်းဆီးမှုတွေစတိုက်ပြုလုပ်ခဲ့တာပါစစ်ကောင်စီကဖမ်းကျင်တဲ့သူကိုဖမ်းလို့မရရင်သူတို့ရဲ့မိသားစုဝင်တွေကိုတရားခံအဖြစ်ဖမ်းဆီးတာမျိုးကိုပါပြုလုပ်ခဲ့ပြီးဇွန်လ၄ရက်နေ့အထိစည်ရင်းတွေရတော့တရားခံအဖြစ်ဖမ်းဆီးခံရသူ86ဦးထိရှိခဲ့ပါတယ်အဲ့ဒီအထက်က55ဦးကိုဒီနေ့ချိန်ထိဖမ်းဆီးချုံနှောင်ထားဆဲလဲဖြစ်ပါတယ်။တရားခံအဖြစ်ဖမ်းဆီးခံရတဲ့အမှုတွေကိုကြည့်ရင်တပ်သမီးတွေကိုမမိလို့မိဘကိုဖမ်းတာအများဆုံးဖြစ်တယ်လို့စည်ရင်းပြုစုနေတဲ့နိုင်ငံအကျဉ်းသားများကုညီစောင့်ရှောက်ရေးအသင်း APP တာဝန်ရှိသူဦးတိန်နိုင်ကပြောပါတယ်။စစ်ကောင်စီရဲ့ဒီလုပ်ရဟာဂုံတိတ်ကရှိတဲ့အစိုးရတရက်ရဲ့လုပ်ရမျိုးမဟုတ်တဲ့အတွက်အစိုးရမဖြစ်ထိုက်ဘူးလို့လည်းလူခွေတက်ကြွလှုပ်ရှားသူတယောက်ကဆိုပါတယ်။အစိုးရတရက်ကလုံးဝမဲအလုပ်မဟုတ်ဘူး။တော့နောက်ပြီးတဲ့ခါကျအဖူကလူကြင့်ကြံပင်လူသူကဖေးဖားမယ်ဆိုလို့ရှိရင်လုံးဖရာမရှိဘူး။အဲ့တော့ဒါတွေကိုလုံနေတဲ့ perfect ဒီစစ်ကောင်စီတော့ဒီ perfect မိစ္ဆာတက်ဟာဒီလူတွေကကျွန်တော်တို့ဘလို့နည်းနဲ့မှအဖူအတည့်ရဲ့အနေနဲ့အတိမတ်ပြုစီရအဖူအတည့်ဖြစ်ထိုက်စီရဒီတစ်ခုမှမရှိဘူး။သူတို့ကပြည်သူတွေစီရနေပြီးတော့ပတ်သက်လေးကိုယူတယ်ပြည်သူတွေကိုဒီရတဲ့နည်းနဲ့ဒီဖိနှိပ်ချင်းချောက်ပြီးတော့ဒုက္ခပေးဖို့အတွက်ကြံနေကြတဲ့မိစ္ဆာစိတ်အုပ်စုတွေဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေရာကနေတစ်ပြတ်သားပြောကြဖို့လိုတယ်။စစ်ကောင်စီကအနယ်ဒီလွတ်တော်အမတ်တွေပါတီခေါင်းဆောင်တွေရဲ့မိသားစုဝင်တွေကိုဖမ်းဆီးတာမျိုးပြုလုပ်ခဲ့ပြီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေ CDM ဝန်ထမ်းတွေတပိတ်မှာပါဝင်တဲ့သူတွေရဲ့မိသားစုဝင်တွေကိုတရားခံအဖြစ်ဖမ်းဆီးခဲ့တာဖြစ်ပါတယ်။တရားခံဖမ်းတယ်ဆိုတာအကြမ်းဖက်တမားတွေအသုံးပြုတဲ့နီလန်ဖြစ်ပြီးဒီလောက်ရဲ့ကြောင့်ပဲစစ်ကောင်စီကိုအကြမ်းဖက်အုပ်စုအဖြစ်တက်မှတ်ရမယ်လို့ APP တာဝန်ရှိသူဦးတိန်နိုင်ကဆိုပါတယ်။ဒီကိစ္စကိုပြည်သူကပြန်တုံ့ပြန်ဖို့စစ်ကောင်စီကိုနိုင်ငံတကာကအသိမဲ့မပြုတ်ဘို့စစ်ကောင်စီနဲ့တွဲပြီးအလုပ်လုပ်မဲ့ဖွဲ့စည်းတွေကိုအပြင်းထန်ကန့်ကွက်ဖို့လိုတယ်လို့လူခွင့်ရေးသမားတွေကဆိုပါတယ်။ဒီစစ်အုပ်စုကိုလည်းကျွန်တော်တို့ဒီနိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာအတိုင်းဝန်းကနေပြီးတော့လည်းဘလို့နည်းနဲ့မှအသိမဲ့ပြုတ်လို့မသိပါဘူး။ဘလို့နည်းနဲ့မှကျွန်တော်တို့ဒီလူတွေနဲ့လက်တွဲလုပ်လို့ဆရာလည်းအကြောင်းမရှိဘူး။ပြည်သူတွေပေါ်မှာရာနေတဲ့နီလန်ဘောင်းဆောင်နဲ့ဖိနှိပ်နေတဲ့မိစာစစ်တပ်ဖက်ဆစ်စစ်တပ်ဖြစ်တဲ့တို့ကြောင့်မို့လို့ကျွန်တော်ပြည်သူတွေကတော့ဒီအုပ်စုနဲ့လက်တွဲလို့လို့ခုကြံနေတယ်ဆိုတော့ဒီနိုင်ငံတွေကအဖွဲ့အစည်းနိုင်ငံတွေကအတိုင်းအဝန်းတွေလို့ကျွန်တော်တို့ကရအောင်ကန့်ကွက်ကြမှာ။ ABB ကစူးစောင်းထားတဲ့စစ်ကောင်စီရဲ့တရားခံဖမ်းဆီးတဲ့ဖြစ်ရပ်မှတ်တမ်းတွေကိုခိုင်မာတည်တည်ချာချာဆောင်ရွက်ထားတယ်လို့လည်းဆိုပါရတယ်။တချို့ဖြစ်စဉ်တွေမှာဖမ်းဆီးခံရသူတွေရဲ့မိသားစုဝင်တွေကိုယ်တိုင်တရင်ချက်လက်ဆက်သွယ်ပေးပို့ထားတာဖြစ်တယ်လို့ဆိုပါရတယ်။စစ်ကောင်စီရဲ့တရားခံဖမ်းတဲ့လုပ်ရဟာနိုင်ငံတွင်းမှာတွင်မဟုတ်ဘဲနိုင်ငံတကာရဲ့တည်ငြိမ်အေးချမ်းမှုကိုပါချင်းချောက်တဲ့လောက်ရဖြစ်တဲ့အတွက်နိုင်ငံတကာကအရေးယူဆောင်ရွက်တာတွေအများဆုံးပြုလုပ်တင်တယ်လို့ ABB ကတိုက်တွန်းထားပါတယ်ကျွန်တော်ညီငယ်ပါခင်ဗျာမုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကိုဇွန်လ6ရက်နေ့ကဖွဲ့စည်းပြီးဖြစ်ကြောင်းကြေညာချက်တရထုတ်ပြန်ထားပါတယ်မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကိုရည်ရွယ်ချက်၄ချက်နဲ့ဖွဲ့စည်းထားတာဖြစ်ပြီးမုံရွာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မုံရွာလူထုတပိတ်တိုက်ပွဲဦးဆောင်ကော်မတီပါဝင်သင့်ပါဝင်ထိုက်တဲ့နိုင်ငံရေးအင်အားစုတို့နဲ့အကြမ်းဖက်စစ်ကောင်စီအားဆက်ကျင်တော်လှန်ရေးရှိသောရဲဘော်များစုစည်းကဖွဲ့စည်းတည်ထောင်ခဲ့တာလို့ဆိုပါရယ်မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကို NUG CRPH အကြမ်းဖက်စစ်ကောင်စီကိုတော်လှန်တိုက်ခိုက်နေတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေမုံရွာလူထုတပိတ်တိုက်ပွဲဦးဆောင်ကော်မတီတို့နဲ့ချိတ်ဆက်လျက်ထိုင်ချက်တည်သောနိုင်ငံရေးစစ်ရေးတိုက်ပွဲတွေစနစ်တကျဖော်ဆောင်နိုင်ရေးလို့ဖြစ်တယ်လို့ဆိုပါရယ်ရှင်စကိုင်းတိုင်း6ဦးမြို့နယ်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီပီးကြောင်းကိုဇွန်လ9ရက်နေ့မှာထုတ်ပြန်ထားပါတယ်။6ဦးကာကွယ်ရေးတပ်ဖွဲ့ကိုမြို့နယ်အတွင်းရှိနိုင်ငံရေးအင်အားစုများနဲ့စစ်ကောင်စီကိုနီလန်းမျိုးစုံနဲ့ဆန့်ကျင်တော်လှန်နေကြတဲ့တော်လှန်ရေးအင်အားစုတွေစုစည်းပြီး6ဦးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကိုဖွဲ့စည်းထားတယ်လို့ထုတ်ပြန်ထားပါတယ်။6ဦးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကိုပြည်သူလူထုကိုအကြမ်းဖက်စစ်ကောင်စီလက်ပါစေတောင်းချမ်းသူတွေရဲ့အန္တရာယ်ကကာကွယ်ဆောက်ရှောက်ဖို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနရဲ့အမိန့်ကိုနာခံကြပြီးတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေဒေသကာကွယ်ရေးတပ်ဖွဲ့တွေနိုင်ငံရေးအင်အားစုတွေနဲ့ချိတ်ဆက်ပူးပေါင်းပြီးထိရောက်တဲ့တိုက်ပွဲစနစ်တွေစနစ်တကျဖော်ဆောင်ဖို့စားတဲ့ရည်ရွယ်ချက်လေးချက်နဲ့ဖွဲ့စည်းခဲ့တာလို့ဆိုပါတယ်ရှင်နယ်သာလန်ရောက်အမေသမီးများပိုစတာကမ်ပိန်းလှုပ်ရှားမှုအဖွဲ့ကနယ်သာလန်နိုင်ငံအမေရိကန်မြို့ရှိထင်ရှားတဲ့နေရာတွေမှာ NUG အစိုးရကိုနယ်သာလန်အစိုးရကတရားဝင်အတိအမှတ်ပြုရေးလှုပ်ရှားမှုကိုဇွန်လ6ရက်နေ့ကပြုလုပ်ခဲ့ကြပါတယ် NUG ထောက်ခံမှုကမ်ပိန်းလှုပ်ရှားမှုနဲ့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကဖွဲ့စည်းခဲ့တဲ့မြို့သားညီညွတ်ရေးအစိုးရကိုနယ်သာလန်အစိုးရမှတရားဝင်အတိအမှတ်ပြုနိုင်ရေးစစ်ကောင်စီနဲ့အလုပ်ကိုင်များဆက်သွယ်ဆောင်ရွက်ခြင်းမပြုဖို့အတွက်လှုပ်ရှားမှုတွေကိုအချိန်မြင့်ပြီးဆက်လက်လုပ်ကိုင်သွားမှာဖြစ်ကြောင်းဆိုပါတယ်ရှင်
Nigeria Islamic Sitwe Boko Haram ye gaungsaw Abu Bakar Shakku te song twa bi lo Anaw Africa che sai IS Sitwe Jaw phwe ISWAP ga Jun la 6 ye ma pyo lai par de Shakku ha tai pwe twin IS tat twe a mi lai la da khan ya chein phak khwe ye pisi go phak khwe pi me la 18 ye ga te song khe da lo IS a phwe gaungsaw ga atan fine ne ma pyo cha par de Er Banawi ne ni sat de lu pyaok ga le atan ha ISWAP gaungsaw ye atan phit chaw writer tadin thana go a ti pyu khe par de Shakku te song mu ha IS ne Boko Haram lo cha a chat phat pyan pwe go a song tat sin nai bi Anaw Africa a che sai IS sit twe jaw ye ha Boko Haram sit twe re go tain twe nai bi Nigeria a shi myaw pai ne mi go chit chit lit lit thain chou nai lein me lo naingan ye a kae khat twe ga pyo ba de shin Gaba chan ba zo naingan twe auk su ha gaba a chi song company tacho ga taung ni de ne sat phat jaw a khwon shaung ne ha kwat twe go paip bo a thin kya song phat chat tyak go jun la 9 ye ma tabaw tu lai ja de lo media twe ga so ba de Kabalong Saya Corporation တွေဟာသူတို့လုပ်ငန်းတွေလည်းပတ်နေတဲ့တိုင်းပြည်တွေထဲမှာအခွင့်အရေးပေးတာမတိကျစေရေးလှုပ်ဆောင်ချက်ချမှတ်ဖို့နဲ့အ ਨੇ စုံ15ရာခိုင်နှုန်းကို corporate ခွင့်ဖြစ်ပေးဖို့အစီအစဉ်ကိုလည်းကြောထောက်နောက်ခံပေးမယ်လို့ကမ္ဘာတိုးတက်ဆုံး9နိုင်ငံအုပ်စု G7 ကပြောပါရယ် COVID-19 ကပ်ရောဂါစကလေးကပထမဆုံးအနေနဲ့ G7 အဖွဲ့ဝင်နိုင်ငံတွေကနိုင်ငံသားရေးဝန်ကြီးတွေဒီတိုင်းနိုင်ငံမြို့တော်လန်ဒန်မှာမျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးခဲ့တာပါတဘာဝပတ်ဝန်းကျင်ပေါ်တက်ရောက်မှုတွေကိုပုံပြီးအဆင့်ရှိတဲ့နည်းလမ်းတွေနဲ့ကုမ္ပဏီတွေကိုကြေညာခိုင်းမှုကိုလည်းဝန်ကြီးတွေကသဘောတူခဲ့ပါတယ်ရှင်ကမ္ဘာအချမ်းသာဆုံးနိုင်ငံတွေဟာကမ္ဘာကြီးပူနွေးလာမှုတိုက်ချက်ရေးလုံလောက်အောင်မလုပ်ခဲ့ကြဘူးလို့ပါကစ္စတန်ဝန်ကြီးချုပ်အမ်ရမ်ခန်းကဂျွန်လ၄ရက်မှာပြောပါတယ်သူနိုင်ငံဟာလေထုတဲ့ဓာတ်ငွေထုတ်လုပ်မှုလျှော့ချတိုက်ဖြတ်ရေးမှာကမ္ဘာပေါ်ကနိုင်ငံအားလုံးထက်ပိုပြီးဖန်လုံအိဓာတ်ငွေထုတ်လုပ်မှုလျှော့ချတာဟာစီးပွားရေးကိုပါတက်ရောက်တယ်လို့သူကဆက်ပြောပါတယ်။ချမ်းသာတဲ့နိုင်ငံတွေကကာဗွန်ပါတဲ့ဓာတ်ငွေတွေထုတ်လွှင့်နေပြီးပါကစ္စတန်ရဲ့ထုတ်လုပ်မှုကအင်မတန်နည်းတယ်လို့လည်းသူကပြောပါတယ်။ဒီနှစ်ဇွန်လ9ရက်မှာကြာရောက်တဲ့ကုလသမဂ္ဂတည်ခင်းတဲ့ကမ္ဘာသဘာဝပတ်ဝန်းကျင်လေးကိုပါကစ္စတန်နိုင်ငံကလက်ခံကျင်းပခဲ့တာပါ။ပါကစ္စတန်ဟာရာသီဥတုပြောင်းလဲမှုတံကိုအစိုးဆုံးခံရတဲ့နိုင်ငံတွေထဲကတနိုင်ငံဖြစ်ပြီးလက်တလောနှစ်တွေမှာရေကြီးတံကိုပုံမှန်ခံခဲ့ရပါတယ်။ဒါကြောင့်ထောင်ပေါင်းချီတဲ့သူတွေနေရာပြောင်းရွှေ့ခဲ့ရပြီးစိုက်ပျိုးနေတွေပျက်စီးခဲ့ပါတယ်ရှင်။ရုရှားမြို့တော်မော်စကိုဒေသထဲမှာဒရုန်းယာဉ်ပျက်သန်းမှုပြိုင်ပွဲကိုဇွန်လ9ရက်နေ့ကစတင်ကျင်းပနေတာပါ။ရုရှားတနိုင်ငံလုံးကဝါသနာအိုးတွေကသူတို့ရဲ့နည်းပညာဖန်တီးမှုစွမ်းရည်တွေကိုကြပ်ပါခဲ့ကြပါတယ်။ပါဝင်ကစားသူတွေဟာသူတို့ကိုယ်ပိုင် drone ယာဉ်တွေကိုဖန်တီးခဲ့ပြီးပြိုင်ပွဲနိုင်ဖို့ပြိုင်ပွဲဝင်တဲ့နေရာမှာတင်သူတို့ရဲ့ drone ယာဉ် model ကိုအပြောင်းလဲလုပ်ခဲ့ကြတာပါ။ပါဝင်ဆင်နွှဲသူအားလုံးရဲ့ပန်းနိုင်ကတော့ဖြစ်နိုင်သမျှအတူဆုံးအချိန်တွင် drone ယာဉ်ပြန်တဲ့လမ်းကြောင်းအပြည့်တက်ဖို့လို့ဆိုပါတယ်ရှင်။GBB ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်